ကျွန်တော်ကတော့အမှန်တိုင်းပြောရလို့ရှိရင်လေဒီ academy ဆိုတာဘယ်လိုပြောမလဲဆိုတော့လေနော်ဒီ academy ဆိုတာအထက်ကိုပေါ့ပိသက်တည်းရဲ့ချစ်ခင်မှုပိသက်တည်းရဲ့အားပေးမှုပိသက်တည်းရဲ့အတိမတ်ပြုမှုဒါကကျွန်တော်တို့အတွက်ကပို့ပြီးတော့မှအရေးကြီးတဲ့ပို့ပြီးတော့မှတန်ဖိုးရှိတဲ့ဆုလက်ပါဆိုတော့ကျွန်တော်ကဒီဟို academy ဆိုတာကိုအမှန်တမ်းပြပြလို့ရှိရင်တိတ်ကိုမတွေးဖြစ်ဘူးကျွန်တော်ရဲ့စိတ်ထဲမှာကျွန်တော်ရဲ့စူးစမ်းမှုကျွန်တော်ရဲ့အားထုတ်မှုကိုပိသက်တည်းအတိမတ်ပြုစေဖို့နော်ပိသက်တည်းခြေနဲ့စေဖို့ဒါကိုပဲကျွန်တော်ပို့ပြီးတော့အဓိကထားပါတယ်ဟုတ်တယ်ဘောရတော့ဘာဝတ်တော်တော်နေတော့ကျွန်တော်ပြရပါသူတော်တော်ရင်ခုပေးရမှာပါဟုတ်အဲ့လိုရလည်းမရှိပါဘူးကျွန်တော်တို့ကတော့ဘယ်လိုပြောမလဲဆိုတော့ရတယ်ရင်လည်းပျော်မှာပဲပေါ့နော်မရဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ကကောင်းတဲ့ဘက်ကပဲမြင်ပြီးတော့လက်ခံနိုင်အောင်လောကကြီးမှာကိုယ်စိတ်ဆန္ဒနဲ့မတိုက်ဆိုင်တိုင်းကိုယ့်ရဲ့လိုဘက်တွေမပြည့်တိုင်းဟိုရန်နေလောက်ကြမယ်ဆိုလို့ရှိရင်ဒီဘလို့မှငြိမ်းချမ်းနိုင်မှာမဟုတ်ဘူးလေဆိုတော့ဘယ်အရာမှမဆိုအကျိုးရဲ့အကြောင်းရဲ့ဆိုတာရှိကိုရှိတယ်ဆိုတော့ဒီသဘောတရားလေးတွေကိုကျွန်တော်တို့ကနားလည်ပြီးတော့လက်ခံပြီးတော့ကိုယ့်သဘောထားနဲ့မတိုက်ဆိုင်လဲကိုယ့်ရဲ့လူဝင်စနားတွေမပြည့်လဲကျွန်တော်တို့ကနားလည်နိုင်ရမယ်ခွင့်လွှတ်နိုင်ရမယ်ဆိုတော့ကျွန်တော်တို့ကတော့ဟိုအရန်ကြီးဟိုမျောလင့်ထားတာမျိုးရဲ့အဲ့လိုမျိုးရဲ့မရှိပါဘူးရတယ်ဆိုလို့ရှိရင်လဲပျော်လိုက်မယ်ပေါ့နော်မရဘူးဆိုလို့ရှိရင်လဲနားလည်ပြီးတော့လက်ခံပြီးသားပါပဲ Facebook ကိုကျွန်တော်မရိုက်ခင်တလားလောက်တည်းရဆိုတော့အလုံးပေါင်း3လလောက်ဒီဖြစ်တာပေါ့နော်ဟုတ်ကဲ့အဲ့ချိန်တက်ပါအောင်တရားထိုင်ရအောင်လုပ်အဲ့ဟာစင်ပြေတယ်ကျွန်တော်ကလေဘယ်လိုပြောမလဲဆိုတော့လေ Facebook ကလေကိုနဲ့တက်ဆိုင်နဲ့သတင်းတို့ကိုနဲ့တက်ဆိုင်နဲ့ပြဿနာတို့အဲ့ဒါတွေနဲ့ပတ်သက်တော့မှဟိုစိတ်ကိုသူကလေဟိုထိခိုက်စေတာမျိုးမဟုတ်ဘူးကိုနဲ့ဆိုင်ဆိုင်မဆိုင်ဆိုင်တချို့သတင်းလေးတွေညာလေဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့စိတ်ကိုလေအရန်ကိုဟိုထိခိုက်ပြီးတော့ခံစားစေတယ်ဥမာအဓိကအားဖြင့်ဆိုလို့ရှိရင်ကလေးလေးတွေနဲ့ပတ်သက်တဲ့သတင်းတွေလေဥမာကျွန်တော်တို့လူပြိုဘဝတုန်းကတော့ဩဘယ်ကလေးလေးကဘာဖြစ်သွားတယ်ဘသူလေးကဘာဖြစ်သွားတယ်သိရမလား accident ဖြစ်တာပဲဖြစ်ဘာပဲဖြစ်ပေါ့နော်ဒါသတင်းတစ်ခုအနေနဲ့ဩစိတ်မကောင်းเนาะသတင်းတစ်ခုအနေနဲ့ကျွန်တော်ကဖတ်သွားလို့ရတယ်ဒါပေမဲ့ကို့မှာကလေးလေးနှစ်ယောက်ရှိလာတဲ့အခါကျတော့လေအဲ့ဒီသတင်းတွေကတော့တာမန်သတင်းမဟုတ်တော့ဘဲနဲ့လေစိတ်ကိုအရန်ထိခိုက်စေတဲ့โอ้เนียถ่ายหาแค่เสียแต่เยลงเตยลงลงโนเนียถ่ายหาไม่เปาะรอดเสียแต่ตะดินမျိုးတွေဖြစ်လာတဲ့အခါကျတော့လေတခါခါကြာလို့ရှင်အဲ့လိုနှလုံးတွေပါကြီးလဲဟိုမကောင်းသလိုမျိုးဖြစ်သလိုအလုံးလုံးနေတယ်ဆိုလို့ရှင်လဲလေစိတ်ကြီးတဝက်ကလေအဲ့တနာတဲ့ဟာနဲ့စိတ်မကောင်းတဲ့ဟာနဲ့အဲ့လိုဘက်တွေရောက်ကုန်ရောအခုလဲဟိုเนาะတိပါတယ်ဟိုအခုခလေးလေးဟိเนาะဟိုဖြစ်တဲ့ตะดินนี่လေဆိုလို့ရှင်လေစိတ်မကောင်းသူတို့တွေတဲ့မလားဟာဒီနောက်ဆုံးအချိန်လေးတွေမှာဘလို့ရင်ဆိုင်ခဲ့အာအဲ့ဒါရယ်ဆိုလို့ရှုပ်ကုန်ရောရင်နေတဲ့လေအဲ့လိုမျိုးလေအပြောရင်ကိုအစင်မပြေဘူးဆိုတော့လေဆိုတော့ဒီ Facebook ကိုဒီ like တယ်ဆိုလို့ရှိရင်ကြတော့ဘလို့ပြောမယ်အဲ့လိုပေါ့အဲ့လိုစိတ်ကိုအရန်ခံစားရတဲ့ဟာတွေဟိုပါပေါ့နော်သတင်းလေးတွေမဖက်ဖြစ်လို့ရှိရင်ကြတော့ဘာပဲဖြစ်ဖြစ်လေအေးချမ်းတယ်နောက်တစ်ခုကကြတော့ကျွန်တော်တို့အတွက်လေအချိန်ဖို့တွေအများကြီးရလာတယ်လေနော်တခြားစဉ်းစားတာလေးတွေသိရမလားကိုယ့်အလုံးနဲ့ပတ်သက်တာလည်းဖြစ်ဖြစ်မိသားစုနဲ့ပတ်သက်တာလည်းပဲဖြစ်ပေါ့နော်အဲ့လိုမျိုးအချိန်လေးပို့ရတော့လေအမှန်တကယ်တော့အဲ့လိုပေါ့နော်ဟိုကျွန်တော်တယောက်တည်းအတွက်ကိုပဲပြောတာပါအဲ့လိုတီထားတာရတော့အကောင်းဆုံးပေါ့ဒါပေမဲ့လည်းကို့မှာကလည်းကို့ရဲ့ fan တွေကရှိနေသေးတဲ့အခါကျတော့ဒီအပေါ်လေးမှာပဲဟိုတွေ့ကြဆုံးကြစကားပြောဆိုတော့ fan တွေကိုလည်းချစ်တဲ့စိတ်နဲ့ဆိုတော့လောလောဆယ်တော့အပီးတော့မသုံးဘဲကလည်းနေလို့မရသေးဘူးပထမစဉ်းစားလိုက်သေးတယ်အပီးမသုံးတော့ဘူးလို့လေအဲဒါပေမဲ့အခုတော့ကားရဲ့လေးလည်းပြီးသွားတော့အခုခဏပြန်ဖွင့်ထားတယ်ဟုတ်